การในเดือนที่กันดีมีในสิบเอ็ดจุดมาลงแค่ในท้องชาวคุณเนี่ยก็จะสูสีมันกันด้วยตอนดูตรงเรื่องอุทังก็ยามีเอกต้องอ่านจะเจ้าท่านชาวคุณก็ต้องอยู่กันแบบเช่นไรกูรู้ต้องอยู่กันแบบนั้นมาสีมันกันฮะเอาเงินเงินมาใช้ด้วยต้องสีกันยามีรู้กูมูลาตอนดูเรื่องเปลี่ยนเลยลบไปกันยาชีด้วยจู่จะสังเกตแค่ในเนี่ยมากันดีมีในทุกที่โอชอยอุจิท่านยามาต้องสีกันยามีเอกต้องอ่านจะเจ้าด้วยเรียมีลบไปกันปงจังคนเลยกูสกายไนน์ติดตาจีสุยาพ่อและเซวันจีก็มูลาตองดูรีท่านไปเอ็กเคลับเฉพาะเด้มูลาตองดูรีกูรูเปลี่ยนเลยลบไปกันยาชีบด้วยแค่จู่จะเกียบีมากูรูเปลี่ยนเลยยาชีรับเฉพาะลูกันดีมีในอันนั้นเนี่ยติดตาจีสุดโตกูจะเลยอุทุนงวงกับเฉพาะเด้ကျွန်တော်တို့ဒီအားတော့2006ခုနှစ်ကကျဆူစီမံခဲ့အနေနဲ့ဌာန6ခုကနေတည်ယူခဲ့တာပေါ့နော်2012အဲကျွန်တော်ဂျားပြာရွေးကောက်ပွဲပြီးမှ2013လောက်မှာပေါ့နော်ဒီတတ်တမချင်းလွတ်တော်မှာဒီပလင်းမျိုးနဲ့လွတ်တော်ပုံတွေတော့ဖန်ဆန်းလိုက်စီကိုကျွန်တော်တို့ဓာတ်တွေကိုတောင်းသူတွေကိုပြန်လဲဆွတ်လွတ်ဖို့ဆိုပြီးတော့လွတ်တော်မှာမေးခွန်းတင်ခဲ့ပါတယ်အသို့တော်လည်းပဲအဆင်မပြေခဲ့ဘူးပေါ့နော်အများဆုံးဆောင်ရွက်ပေးမယ်လို့တော့ပြောတယ်အသို့တော်အဆင်ပြေတယ်နောက်ကျွန်တော်ကိုယ်တိုင်လွတ်တော်ကိုလည်းဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒီအမှုကတောင်းလဲရဥပိုင်စာအုပ်တွေလည်းရှိတယ်။နောက်မြေကုန်ပြည်စာတွေလည်းရှိတယ်ဆိုတော့အလွယ်ဆုံးအမှုပေါ့နော်။ဒီအမှုကိုကျွန်တော်အရင်ဆုံးကင်ပြီးတော့တင်းစည်းခံလဲရမြေပြန်လဲစစ်စေးကော်မတီရဲ့လည်းကျွန်တော်စစ်တယ်။အဲစစ်ပြီးတော့ကျွန်တော်အစဉ်စဉ်တင်လိုက်တယ်။အဲသူတို့ရဲ့နောက်မှာစစ်တယ်အမှုတွေရတယ်တော့ပြန်လဲဆွတ်လပွဲတွေဆွတ်လပွဲတွေလုပ်လို့ဒီအမှုကကြန့်ကြာတယ်။အဲဒါကြောင့်မို့ကျွန်တော်ဒီတိုင်းဒေသကြီးလွှတ်တော်မှာပေါ့နော်။ကျွန်တော်လွှတ်တော်မှာမြေကုန်ပြည်နဲ့ဝန်ကြီးရဲ့နေသားကိုပုံစံကိုရရှိရေးအတွက်အများဆုံးဆောင်ရွက်ပေးပါမယ်ဆိုပြီးတော့ဝန်ကြီးရဲ့ဖြေပေါ့နော်။ဖြေပြီးတဲ့နောက်တစ်နှစ်တိတိလောက်ကြတဲ့အခါမှာဒီတောင်တွေလက်ဝဲကိုကျွန်တော်ပြန်လဲအနှံ့နိုင်တဲ့အခြေအနေမရှိဒီလိုမရှိတဲ့အတွက်ကျွန်တော်ဟိုလွတ်တော်ဂရိကွတ်ကော်မတီဟိုကျွန်တော်စတင်ရပါတယ်လွတ်တော်ဂရိကွတ်ကော်မတီကကွန်ဆင်ပြီးတော့ဘယ်အဆင့်ဒီမှာကြားနေရလဲဆိုပြီးတရားချင်းစီစစ်လိုက်တဲ့အခါမှာအဲဒီတိတ်မကြတဲ့အချိန်တွေမှာအများဆုံးပြရနိုင်တော့စီစစ်ဆောင်ရွက်ပြီးမယ်ဆိုပြီးလုပ်ပါတယ်အလိုရင်းနဲ့ပဲလွတ်တော်ဂရိကွတ်ကော်မတီကလွန်ခဲ့တဲ့တပတ်ကျော်ကျော်နှစ်ပတ်လောက်ကစာထွက်တယ်ဒီအခြေအနေကိုပြန်လဲပြီးတော့ consensus စစ်မယ်ဆိုပြီးတော့စာထွက်တာပေါ့နော်စာထွက်တော့ဒီနေ့ပဲသူတို့ consensus မယ်ဆိုတဲ့နေ့မှာပဲကျွန်တော်ဒီမှာပုံစံကွန်ရရှိရတဲ့အကုန်လုံးဆက်စပ်ပြီးသွားပြီတောင်းသူ30အတွက်ပုံပြီးသွားပြီဒီနေ့သိစိတ်ကလဲရပြန်လဲပြီးအပ်ပွဲဆိုတဲ့ခန္ဓာကျင်းပါတာဖြစ်ပါတော့နော်မူလတောင်းသူတွေအနေနဲ့လဲရာမြင့်များသိစိတ်ခံရပြီးနောက်မှာအခက်အခဲဒုက္ခမျိုးစုံကြုံတွေ့ခဲ့ကြရပြီးတချို့တောင်းသူတွေမှာဖန်စီချုံတော်မှုတွေပါခံခဲ့ရတယ်လို့ဆိုကြပါတယ်အခက်အခဲတွေကတော့အများကြီးပါပဲညုံတွေ့ခဲ့ရတာခါတလေလဲထမင်းငတ်ခဲ့ရတယ်ကိုစားမဲ့ထမင်းဝိုင်းလေးကိုစားမဲ့ကြံတော့သူတို့ကမူးယူးနဲ့လာပြီးတော့စားသွားတော့ခါလေးဝန်နေပလက်ဖြစ်ခဲ့ရတယ်ကျွန်တော်တို့အတွေ့အကြုံတွေကတော့အများကြီးပါပဲအခက်အခဲတွေကတော့ခုနှစ်ရက်အတွင်းထွက်ဆိုတော့လဲထွက်ခဲ့ရတော့အာယုံပေါင်းစုံလင်မယားနှစ်ယောက်ယုံပေါင်းစုံသွားခဲ့ရတယ်အဲ့လိုတွေဒီဖြစ်မျိုးတွေမကြုံရသေးတော့လို့ဒီဖះမှာသူတောင်းခဲ့ရတော့ကျွန်တော်မမလောက်ဘူးလို့တော့ကျွန်တော်နေနေရတော့ထင်ပါတယ်ဟုတ်ကဲ့အခုလိုတောင်သူတွေရဲ့ဘဝပေါင်းများစွာအခက်အခဲဒုက္ခမျိုးစုံကြုံတွေ့ခဲ့ရပြီးတင်းစီခံခဲ့ရတဲ့ရာမျိုးတွေကိုအခုလိုပြန်လဲလုတ်ပိုင်권ရရှိခဲ့တဲ့အတွက်ဒီပေါက်သလိုဝမ်းသာနေကြရတယ်လို့လည်းတောင်သူတွေကဆိုကြပါတယ်။အဲအဲ့ဒီလေရမြေတင်းစီပြီးတော့အဲ့ဒီအချိန်မှာဆိုလို့ချင်းတောင်သူကဘာမှလုတ်စားလို့မရတော့ဘူးလေ။လုတ်စားလို့မရတဲ့အခါကျတော့ဒီလိုပဲပေါ့။အဲဘဝလုတ်စားရလုတ်စားနဲ့ဒီလိုနဲ့အကျိုးဒီသားသူစောင့်နေလည်းအဆင်မပြေဘူးပေါ့နော်။အဆင်ပြေတဲ့အခါကျတော့အခုရောင်းတရားရောင်းတယ်ဒီလိုပါပဲအဲဒီကျစုပြတ်သွားမှမယ်အဆင်ပြေတာလို့ပြောလို့ရပါတယ်အဲဒါအခုလိုပုံနာကွန်ရတဲ့အခါကျတော့တကယ်ကိုကျေးဇူးတင်ပါတယ်ဒါအခုဆိုလို့ချင်းဒါဒီတောင်သူရဲ့ဒါကျေးဇူးတင်တဲ့အကြောင်းဒါတက်ပြောရဆိုခါတကားမလဲမိုင်းနဲ့ဆိုလို့မပြောဘူးဒါအခုဝန်တာတဲ့အနေနဲ့မို့ဒါတကယ်ကိုဝန်တာပြီးပြီဖြစ်လို့မို့ဒါအဲ့လိုပဲပြောပြတာဟာတကယ်ကိုဝန်တာတာပဲဝန်တာတယ်ဝန်တာချက်ကတော့ဘယ်လိုပြောမှပြောမဖက်တော့အောင်ကိုဝန်တာပြီးပြီဖြစ်နေပါတယ်တောင်သူတွေကိုပေးအပ်ခဲ့တဲ့လေယာဉ်မြေလုတ်ပိုင်ခွင့်ပုံစံခွန်ပါဧရိယာတွေဟာတင်းစီခံရစဉ်ကဧရိယာတွေအတိုင်းပြန်လဲရရှိခဲ့ကြတာလည်းဖြစ်ပါတယ်။ကဏီမြို့နယ်အတွက်မှာတင်းစီကန်ရာမြေများနဲ့ပတ်သက်ပြီးပြန်လဲစစ်ဆေးစရာအမှုများမရှိတော့ပဲဆက်လက်လှုပ်ဆောင်ဖို့စစ်ဆေးပြီးသားအမှုအ ਨੇ အကျဉ်းသာကြန့်ရှိတော့တယ်လို့သိရပါတယ်။